ဖြစ်တဲ့အကြောင်းကကိုကအနုပညာတယ်မဟုတ်လားကိုအဖေတွေကိုအမေတွေအနုပညာတွေကြီးပဲလေသူတို့မရှိတော့ဘူးကိုပဲဆက်ပြီးတော့ပေါ့နော် run ရမှာဆိုတော့လက်ပြအောင်တက်ရမှာပေါ့နော်ဘသူရရဝင်လာပါတယ် congratulate ပါ academy ဆိုတာကတော့ဟလာကိုရဲ့စူးစမ်းမှုကိုအကုန်လုံးဂုဏ်ပြုတဲ့ခန္ဓာပဲလေနော်အရင်မှသာပါเนี่ยเหรอทุบๆๆๆเนี่ยกูยัดดูเว้ยป่ะเกมี่เป้มาโหนี่ได้แท้ๆเนี่ยชิดใต้แท้ดิอีกอ่ะบ่ไม่แจ้งบ่กว่าเออมีเกมี่ก็แท้ผิดในอาจารย์นี่ป่ะเนาะแท้ผิดในอาจารย์อ่ะกูอ่ะอนุปัญญาเด้หมดล่ะกูอเผ่ดิกูอเมดิอนุปัญญาเด้ดิอยู่เลยสรุปไม่ใช่ดอกกูเว้ยเสร็จพี่ดอกป่ะเนาะรันยามาสรุปแท้ผิดเอาแต่อ่ะป่ะเนาะဒီနေ့ကဒုကြတဲ့ Academy ရွှေစရုပ်စုရရှိရတဲ့တွေကရွှေရင်တို့ပေးတာအေးကျေးဇူးပါအရန်ကျေးဇူးတင်ပါတယ်တစ်ခါမှရွှေမရဘူးနော်တကယ်ရွှေအစ်စ်လားဟာရွှေစစ်လို့ပြောတာဟုတ်လားဒီမှာပြောလားမိမနည်းနည်း out of touch ဖြစ်နေလေအပြောင်းရအောင်မေးရွှေတို့ရလာပြီရလာပြီဟမ်ကျေးဇူးလေးရလာပြီ။အော်ရလာပြီရလာပြီကျေးဇူးအများကြီးတင်တယ်။ကိုတော်ဒီပေါ်ဘလောက်ဒီပျော်မိလဲ။ပျော်ပါတယ်။ရွှေရင်တို့ပေးတယ်ဆိုပြီးတော့ပျော်ပါတယ်။အရန်ကြီးတော့ပျော်တာတော့မဟုတ်ပါဘူးလေနော်။ပျော်ခြင်းတလောက်တော့ပျော်တာပေါ့။ဒါဒီနေ့ကဲမြောင်ဟိုဘသူဟိုအဓိကပေါ့ဘသူတွေကိုရမယ်လို့အဲ့ဒါတော့အန်ဒီတို့ကလေကားကြီးဆက်မကြည့်ရတော့လေမသိဘူးလေနော်ဘသူရရဝင်လာပါတယ် congratulate ပါအဲ့ဒီ academy ဟိုတန်းတော့ကိုယ်လူညာလုံးလုံးတော့ပြီပဲအဲ့ဒီပြွေးရတော့လက်ဆက်နေတယ်လက်ဆက်နေပါတယ်ဟုတ်ကဲ့ academy ဆိုတော့ဘယ်လိုတိုးဆောင်တော့ဘယ်လောက်တိုးဆောင်တယ်ဟောအရေးပါတာပေါ့ academy ဆိုတာကတော့ဟလာကိုယ့်ရဲ့စူးစမ်းမှုကိုအကုန်လုံးဂုဏ်ပြုတဲ့ခန္ဓာပဲလေနော်ရောင်းမှတ်ပါဟုတ်ကဲ့ပါအမေရဲ့ပိတ်သက်တွေပေါ့နော်အမေကိုမပီးသေးဘူးနဲ့အမေရဲ့ပိတ်သက်တွေရှိရပိတ်သက်တွေရောဘယ်ဟာလဲဒါအမေရဲ့ပိတ်သက်တွေကိုဆက်ကမ်းပြောပါဦးဝင်လာပါတယ်ပိတ်သက်တွေအမေပိတ်သက်တွေအားလုံးပဲအကုန်လုံးအမေကိုကြည့်ရတဲ့အတွက်အမေလည်းဂုဏ်ယူပါတယ်ဝင်လာပါတယ်နော်ဘယ်ကျမရောကောင်းအောင်နေနေရတယ်ပေါ့နော်ဒီပဲဆိုတော့ကောင်းအောင်နေနေရတာနော်တက်ဘယ်လောက်ရှိပါရဲ့သက်လာมันပြောနေน่ะมีแล้วเนี่ยนุบิวนุบิวเนี่ยตรงเว้ยกูบลาลงทีนแหละ30 30ลาๆๆๆบาบินะเจซุติมมาเด้เนี่ยยาย